တကအာနာသိမ့်တဲ့နောက်ပိုင်း2022ခုနှစ်ကစလို့တိုင်းသားပြည်နယ်တွေမှာရောတိုင်းဒေသကြီးတွေထဲမှာပါတိုက်ပွဲတွေကပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။လက်တလုံးအထင်ရှားဆုံးတဲ့လူတွေစိတ်အဝင်စားဆုံးတိုက်ပွဲတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တစ်တုံညာနှစ်ခွန်တိုက်ပွဲတွေဖြစ်သလိုဂရီနီကတစ်လေးလုံးစစ်စင်ရေးတိုက်ပွဲတွေကလည်းလူထုတွေအလုံးစောင့်ကြည့်နေပါတယ်။ရခိုင်ပြည်ဘက်မှာဆိုရင်လည်းစကမ်းသိန်းတိုက်ပွဲတွေကိုအေအေကဆင်နွှဲနေပါတယ်။ဒါအပြင်စကိုင်းတိုင်းမကွေးတိုင်းတွေဘက်မှာဆိုရင်လည်းတိုက်ပွဲတွေကပြင်းပြင်းထန်ထန်ကိုဖြစ်ပွားနေတာပါ။မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်ပွားလာတာအခုဆိုရင်နှစ်ပေါင်း80ကျော်ရှိပြီဖြစ်ပါတယ်။လွတ်လပ်ရေးရဖို့အတွက်တိုင်းသားတွေဟာဗမာတွေနဲ့အတူကြာရအခန်းကဏ္ဍကနေကြိုးပမ်းခဲ့ကြတာပါ။ဒီလွတ်လပ်ရေးများခင်ကတိုင်းရင်းသားတွေကကိုယ့်ရဲ့ကိုပိုင်နယ်မြေတွေနဲ့ပေါ့နော်ကိုဒေတာတွေကနေကိုတီချားစီတီရှိတယ်ပြီးတော့မှဒီလွတ်လပ်ရေးကိုအတူတကွာပေါ့နော်စုပေါင်းယူပူပေါင်းပြီးတော့ယူကြမယ်ဆိုတဲ့နေရာတွေမှာအဲဘလို့ပုံစံမျိုးနဲ့ပြည်တော်စုကြီးတီဆောက်မယ်ဆိုတဲ့ဂတိကိုတွေရှိတယ်ပေါ့အဲ့ဒီအနေထားနဲ့ပူပေါင်းပါဝင်လာတယ်လွတ်လပ်ရေးနဲ့အတူပြည်တော်စုမြန်မာနိုင်ငံကိုဗမာခေါင်းဆောင်တွေနဲ့တိုင်းသားခေါင်းဆောင်တွေစုပေါင်းတီထောင်ခဲ့ကြပေမဲ့တိုက်ပွဲတွေဟာပြည်တော်စုကြီးနဲ့အတူစတင်လာခဲ့တယ်လို့လည်းတိုင်းသားတွေကဆိုကြပါတယ်ပင်လုံးမှာသဘောတူခဲ့တဲ့အခြေအနေမျိုးမရှိတော့ဘူးလို့ဟိုအဲ့ဒီအချိန်မှာရှိတဲ့အခြေအနေမျိုးသားခေါင်းဆောင်တွေကရှုမြင်လာတဲ့အခါမှာ KIO ဆိုတာပေါ်ပေါက်လာရတာဖြစ်ပါတယ်ဒါကြောင့်မလို့ဒီတော်လာရေးခီးကိုစတင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့လွတ်လပ်ရေးရပြတဲ့နောက်မှာတော့တိုင်းသားတွေမျှော်မှန်းခဲ့တဲ့ဒန်းတူရေးနဲ့ကိုပိုင်ပြတ်ထန်းခွင့်ကုကြမာကိုဖန်တီးခွင့်ဂတိကဝတ်တွေကိုတော့ဗမာတွေအများစုကြီးစိုးတဲ့အစိုးရအဆက်ဆက်ကအကောင့်ထဲပေါ်ဖို့ပြက်ကွက်ခဲ့ကြပါတယ်စီရေးပတိပခရီနဲ့အတူဒေသခံတွေဟာစစ်ပေးဆောင်တွေအဖြစ်နဲ့နေရက်ကိုစွန့်ခွာပြီးထွက်ပြေးတိမ်းရှောင်နေရတာဆယ်စုနှစ်ခုနှစ်ခုလောက်ကိုရောက်နေပြီဖြစ်ပါတယ်။ကိုနိုင်ငံကိုဒေသမှာတော့ပြန်ချင်တာပေါ့ဆရာကြီး။ဘာဖြစ်လဲဆိုကိုနိုင်ငံကြီးငြိမ်းချမ်းလို့ရှိရင်ပြန်နေရတဲ့အနေအထားလောက်ရမယ်ဆိုတော့ကိုပြန်ချင်တာပေါ့ကိုပြန်မယ်လို့အများတော့တွေးထားတယ်ကျမတို့ကအခုကပမာပြည်မှာကအဲ့လဲနေလို့မရတော့ဘူးပြီးတော့ပြန်မယ်ဆိုလဲအတေလဲညတာပေါ့နော်မိုင်းတွေဘုံတွေနဲ့ဆိုတော့တခါတလေစဉ်းစားရပေါ့နော်သူမြတ်နိုင်ငံကအရင်အေးချမ်းတာပေါ့နော်ကဲလို့ကွာကိုရဲ့ကိုရွာမှာနေတယ်ဆိုတော့တက်တလို့ကိုစားလို့ရတာပေါ့နော်ဒါမဲ့အခုကဘာမှလောက်ခွင့်မရှိဘူးတော်ရဲခွင့်မရှိဘူးဟောခွင့်မလဲအပြင်ထွက်ရှာဖို့ဆိုလဲသူကခွင့်ရမပေးဘူးဆိုတော့လဲအိုတောင်းရင်တည်းမှာညက်ကိုခံထက်ထားတယ်လို့မျိုးပဲအမျိုးဖြစ်နေတော့အဆင်မပြေဘူးပေါ့တော်လေးကအဆင်မပြေဘူးစောက်ဖို့နေကကျမတို့လူထုတွေအကုန်လုံးက sorry ပုံမှန်လေးတွားလာချင်တယ်ပြတော့ပုံမှန်လေးပဲအသက်ရှင်ချင်မလို့အထက်ပို့ပြီးတော့ကျမတို့တောင်းဆိုမှာပို့ပေါ့ဝဇီဝုံအခြေခံဥပဒေ2008ခုနှစ်ပုံမှာ419ရာဖေဖော်ဝါရီလ1ရက်နေ့2022ခုနှစ်မှာစစ်တပ်ကနိုင်ငံအာဏာကိုထိန်းလိုက်ကြောင်းနိုင်ငံပိုင်ရုပ်တံကနေထုတ်လွှင့်ကြေညာလိုက်ပါတယ်အကြောင်းပြချက်ကတော့2020ရွေးကောက်ပွဲမှာမဲမတမာမှုတွေရှိတယ်လို့ဆိုပါတယ်စစ်တပ်ရဲ့အာဏာသိမ်းမှုကိုလက်မခံကြောင်းနိုင်ငံတော်ကပြည်သူတွေဟာဆိုရင်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့ပြည်သူတွေကိုစစ်တပ်ကတနက်နဲ့ခေါင်းကိုပစ်တာ၊ရိုက်နှက်တာ၊ဖမ်းဆီးထောင်ချတာ၊ကားနဲ့တိုက်တာမျိုးတွေနဲ့အကြမ်းဖက်နှိမ်နှင်းဖြိုခွင်းခဲ့ကြပါတယ်။လွတ်လပ်ရေးရပြီးနှစ်ပေါင်း80ကျော်အကြာမှာတော့ကုကြမာကိုဖန်တီးခွင့်တောင်းဆိုတဲ့တွင်ဟာတိုင်းသားလူမျိုးစုနယ်မြေတွေကနေပြည်မအထိကူးဆက်ပြန့်နှံ့လာပါတယ်။စစ်အာဏာရှင်စနစ်ကိုလက်နက်ကင်တော်လှန်မှရတော့မယ်လို့မြို့နေလူငယ်တွေကခံယူပြီးစစ်ပညာကိုသင်ယူဖို့လက်နက်ကင်တိုင်းသားနယ်မြေတွေစီကိုရောက်ရှိလာကြပါတယ်။
အထူးဖြင့်ကျွန်တော်တို့အချုပ်ပြောရမယ်ဆိုတော့ဒန်းလူကြီးများမှုရှိစေတဲ့အခြေအနေပေါ့နော်ဒန်းလူကြီးများမှုရရှိဖို့အတွက်ကျွန်တော်တို့နိုင်ငံရေးကတောင်းဆိုတယ်ကျွေးကျော်တဲ့၄ရက်နဲ့ကျွန်တော်တို့အတူတောင်းဆိုခဲ့တာဖြစ်တယ်နော်ဟိုကရင်တကြပ်ပမာကြချက်ချင်းပြားနော်ဟိုလူမျိုးရေးထိကရင်လူမရှိပင်ပီချက်ချင်းပေပြည်ရင်းစစ်လူမရှိဆိုတော့ကျွန်တော်တို့ဆောင်ဖို့ကျွေးကျော်တဲ့၄ရက်နဲ့ကျွန်တော်တို့တောင်းဆိုငြင်းငြင်းဆိုတောင်းဆိုခဲ့တယ်ဒါကတော့နိုင်ငံရေးရကျွန်တော်တို့လှုပ်ရှားခဲ့တဲ့အရာတွေဖြစ်တာပေါ့နော်အထင်ရှားဆုံးအရာတွေဖြစ်ပါတယ်လွတ်လပ်ရေးရဖို့အတွက်အတူတကွကြိုးပမ်းခဲ့တဲ့တိုင်းသားတွေကိုဗမာအစိုးရအဆက်ဆက်ကအတိမတ်မပြုဘဲဒုတိယလူတန်းစားအဖြစ်ခွဲခြားဆက်ဆံခဲ့တယ်လို့လည်းတိုင်းသားတွေကပြောပါတယ်လူလည်းရပြန်နောက်နဝတနာအဖအစိုးရလက်ထက်ကလူမျိုးရှစ်မျိုးကိုအခြေခံပြီးပြုလုပ်ခဲ့ရတဲ့ပြည်ထောင်စုနှင့်အထိမ်းအမှတ်ပွဲတွေကိုကြည့်ရင်သိနိုင်တယ်လို့ပို့အမျိုးသားဖက်ဒရယ်ကောင်စီရဲ့ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါတယ်ကျွန်တော်တို့လူမျိုးရှစ်မျိုးနဲ့ကျွန်တော်တို့ပြည်ထောင်စုနှင့်ကပွဲမှာလူမျိုးရှစ်မျိုးကရတယ်အဲ့လူမျိုးရှစ်မျိုးကဇုံတွဲကကျန်တဲ့ကျွန်တော်တို့ပို့ဦးတို့တန်းပလောင်လို့စသဖြင့်အဲ့ဒါတွေကပါဆိုတော့ main ကလေးငယ်တွေတူးစီကာကွယ်ရတယ်ဓနုတို့ကိုကန့်တို့ဟောလေ။ဒါစသဖြင့်ဒါတွေကဘာလဲပြောတာလဲဆိုတော့ဒီရဲ့လူမျိုးကြီးရှစ်မျိုးကတော့သူကဒီဇုံတွဲကာကွယ်ရပြီးတော့လူမျိုးဒီရှစ်မျိုးတည်းမပါတဲ့လူတွေကတော့ main ကလေးငယ်တူးစီပဲပါဝင်တက်ခွင့်ရတယ်ဒါကြောင့်မို့လို့ကျွန်တော်တို့တိုင်းပြည်နိုင်ငံရေးစဉ်းစားကြတဲ့အခါမှာဘယ်အခြေခံကိုပြောသလဲဆိုတော့အမျိုးသားတန်းတူရေးကိုပြောကြတာဖြစ်ပါတယ်။အမျိုးသားတန်းတူရေးဆိုတာနိုင်ငံရေးရတန်းတူမှုကိုပြောတာဖြစ်ပါတယ်။အဲ့တော့အဲ့ဒီကပွဲတွေကိုကြည့်ကြတဲ့ကကျွန်တော်တို့တိုင်းပြည်မှာအမျိုးသားတန်းတူရေးကနိုင်ငံရေးရမရှိဘူးဆိုတာရှင်းပါတယ်။အခုကျွန်တော်တို့ပြီးခဲ့တဲ့ဒီ NLD အစိုးရလက်ထက်မှာသိပြီးလင်းအဲ့ဒီပုံစံအတိုင်းပဲကတာဖြစ်ပါတယ်။တိုင်းသားတွေဘက်ကအကြံပြုတဲ့လူမျိုးရှစ်မျိုးအပေါ်အခြေခံတဲ့ရှစ်ပြည်နယ်ထူထောင်ရေးမှုကတိုင်းသားတွေအားလုံးကိုအမှန်တကယ်ပဲကိုစားပြုသလားဆိုတာကလည်းမေးခွန်းထုတ်เสียဖြစ်နေပါတယ်။ရင်းနှောင်းဆိုကျမတို့ဥပမာအရာပြောမစို့ရှမ်းမှုဆိုပြီးတော့ပေါ်လာခဲ့တယ်။အဓိကတော့အဲ့ဒီမှာလူမျိုးရှစ်မျိုးနဲ့ရှစ်ပြည်နယ်ထူထောင်ဖို့ဆိုတဲ့အဆိုတစ်ခုပေါ့လေ။ဒါအတိတ်မှာဒါတိုင်းသားတွေဘက်ကတောင်းဆိုမှုတွေရှိခဲ့တာရှိတယ်။အတွင်တန်းအားဖြင့်လူမျိုးကြီးရှစ်မျိုးကိုညွှန်းဆိုလို့ဖြစ်သွားပြီးတော့ကျန်တဲ့လူမျိုးတွေအတွက်ကကြတော့လေအဲသူတို့ကကြတော့ဒီလူမျိုးတစ်မျိုးရဲ့လက္ခဏာတွေဝိသေသတွေရှိနေရဲ့ဒါနဲ့အဲဒီသူတို့ဟိုဒါပေမဲ့သူတို့တွေကိုကြတော့ဒန်းလူကြီးတူဟိုပါပေါ့။နိုင်ငံရေးအတိမတ်ပြုခြင်းမခံရတဲ့ပုံစံမျိုးတွေဖြစ်တယ်ပေါ့။တန်းတူအခွင့်အရေးတွေရရှိဖို့အတွက်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်တောင်းဆိုရာကနေလက်နက်ကင်တော်လှန်ရေးဘက်ကိုကူပြောင်းသွားတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးပဒိုစော့ကလေးစီကတော့အခုလိုမျိုးပြောပါတယ်တစ်ဖက်ကဖဆဘလာအစိုးရကနေပြီးတော့လက်နက်ကင်တော်လှန်ရေးဟိုဘက်ကိုရောက်အောင်တွန်းပို့တဲ့ဆွေးနွေးမှုပြောဆိုမှုမျိုးတွေနဲ့ကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရတဲ့အချိန်မှာနောက်ပိတ်ဆုံးကျွန်တော်တို့ရဲ့ KNU ရဲ့ဌာနချုပ်တော်၎င်း KNDU ရဲ့ဌာနချုပ်တော်၎င်းကိုဟောသူတို့ဝင်ရောက်စီးနှင်းတိုက်ခိုက်တဲ့ပုံမှာကျွန်တော်တို့ရဲ့1949 January 31 ရက်နေ့မှာကျွန်တော်တို့ရဲ့ကင်းလက်နက်ကင်တော်လှန်ရေးပေါ်ပေါလာခဲ့တာဖြစ်တယ်လွတ်လပ်ရေးရပြည်နောက်မှာတော့ဂရီနီနဲ့ကရင်တိုင်းသားတွေသာမကတခြားတိုင်းသားလူမျိုးစုတွေကလည်းသူတို့ရဲ့လွတ်လပ်ခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ဒန်းတူအခွင့်အရေးတွေကိုအုပ်ချုပ်သူဗမာအစိုးရအဆက်ဆက်ကမပေးတဲ့အပြင်လူမျိုးဖြစ်တည်မှုတွေကိုအတိမတ်မပြုရာကနေလက်နက်ကင်ခုခံတော်လှန်စစ်ကိုစတင်ခဲ့ကြတာဖြစ်တယ်လို့ပြောပါရယ်အနာဂတ်မှာဖက်ဒရယ်ပြည်ထောင်စုနိုင်ငံကြီးတည်ထောင်ပြီးတော့နေထိုင်ကြမယ်ဆိုတဲ့ဂတိကိုအတင်နဲ့ပါဝင်လာခဲ့ကြတယ်ပေါ့အဲဒါပေမဲ့လည်းဒီဂတိကိုအတင်မဖြစ်လာတဲ့အခါမှာတော့ဒီတယံဇာရတွေပေါ်များတဲ့အတိုင်းပြည်ကပြည်တွင်းစစ်တွေနဲ့ပဲတောက်လျှောက်ပေါ့နော်နေ90ကျော်ဖြစ်ခဲ့ပြီးတော့ဒီအိန္ဒိချင်းနိုင်ငံတွေနဲ့ရှင်အဆဆရရအာနိုင်ကြခဲ့ရတယ်ဖွံ့ဖြိုးတိုးတက်မှုတွေလည်းနောက်ကျကြံခဲ့တယ်ကချင်လွတ်လပ်ရေးအဖွဲ့ KIO အနေနဲ့လည်းလွတ်လပ်ရေးရပြန်နောက်ပင်းလုံးမှာသဘောတူထားတဲ့အခြေအနေမျိုးပြည်ထောင်စုမျိုးဖြစ်မလာတဲ့အခါလက်နက်ကင်တော်လှန်ရေးကိုစတင်ခဲ့တာလို့ဆိုပါရယ်။အဲဒီနောက်1980ဆွေးနွေးပွဲမှာလည်းငြိမ်းချမ်းရေးအဆင့်ကိုမရောက်ဘဲဆွေးနွေးပွဲနဲ့အဆုံးသတ်ခဲ့ရာကနေနောက်ပိုင်းလှုပ်ခဲ့ကြတဲ့ဆွေးနွေးပွဲတွေငြိမ်းချမ်းရေးအတွက်ညှိနှိုင်းမှုတွေကမအောင်မြင်ခဲ့ဘဲဒီနေ့အချိန်ထိရောက်လာခဲ့တာလို့ဆိုပါရယ်။က
ကျေးဇူးအူကနေစဉ်းစားတာတော့ဟိုရည်ရှိနိုင်ငံရေးဖြစ်ပါတယ်ဟိုနိုင်ငံရေးကိုနိုင်ငံရေးရဖြစ်ရှင်းမယ်ဆိုတဲ့ဘူးဆွေးကြိမ်တာဖြစ်ပါတယ်ဒါပေမဲ့အစိုးရအဆက်ဆက်ကအပြစ်ခတ်ရဆိုင်ရေးကိုပဲအဓိကထားပြီးဆွေးနွေးကြတာဖြစ်တယ်အဲ့တော့အဓိကဒီရည်မှန်ချက်မတူတဲ့အပေါ်မှာဆွေးနွေးလိုက်တိုင်းပဲတော့မအောင်မြင်ခဲ့တာဖြစ်ပါတယ်အဓိကကွာချချက်ကတော့အရင်ချက်ပါပဲ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ဦးဆောင်တဲ့အစိုးရလက်ထက်အထိတွေးဆုံဆွေးနွေးမှုတွေကမအောင်မြင်ခဲ့ဘူးလို့ဗိုလ်ချုပ်ကမ္ဘောကဆက်ပြောပါတယ်အဓိကတော့အရင်ဖောက်ထားပြီးသားလမ်းဟောင်းပေါ်မှာရှောက်နေရတဲ့ပြဿနာပါပဲအဲ့တော့အရင်ဖောက်ထားပြီးသားလမ်းကြောင်း2010ဆိုတဲ့အခြေခံလမ်းကြောင်းပေါ်မှာရှောက်လို့ရှိရင်တော့အောင်မြင်နေကြအကြောင်းရှိပါဘူးအဓိကအကြောင်းကတော့ဟိုဖက်ဒရယ်တို့
ณท้องชิพွဲစည်းပုံအခြေခံဥပဒေရဲ့အခြေခံမူတွေထဲမှာပုံမှန်20ကတမရော်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ဖို့အဓိကတာဝန်ရှိသည်လို့အတိအလင်းပြဋ္ဌာန်းထားတာဖြစ်ပါတယ်။ ပင်လုံစာချုပ်ဟာမြန်မာနိုင်ငံတမိုင်းမှာအရေးပါတယ်တိုင်းသာပေါင်းစုံတွေးစည်းညီညွတ်ရေးတင်ကြတာဖြစ်ခဲ့ပါတယ်။အဲ့ဒီပင်လုံစာချုပ်တာကအဲ့မှာကအနိုင်ရှုံးစာချုပ်မဟုတ်ဘူးတန်းတူညီတူတခါနဲ့အဲ့ဒီမှာမျော်မင်ကြီးမဆွာတံပင်ဆွေးနွေးပြီးတော့ဒါဂတိကုနေချုပ်ထားတဲ့စာချုပ်ဖြစ်တယ်ဆိုတာအလေးနဲ့အဲ့ဒါတွေကိုကျွန်တော်တို့ယုံကြည်ရမယ်။ဘာဖြစ်လဲဆိုတော့ ပင်လုံစိတ်ဓာတ်ပင်လုံစိတ်ဓာတ်ပင်လုံစိတ်ဓာတ်ပြောနေတယ်ပင်လုံစိတ်ဓာတ်ကြောင့်နေဒုက္ခရောက်တာခုနှစ်ဆယ်ချောင်းနှစ်ရှိပြီ။ပင်လုံဂတိကုဝင်ကိုလာမှာတချောင်းကိုရ�49ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကရှမ်းပြည်နယ်ပင်လုံမြို့မှာချုပ်ဆိုခဲ့ကြတဲ့ပင်လုံစာချုပ်ဟာဒုတိယကမ္ဘာစစ်အပြီးမြန်မာပြည်လွတ်လပ်ရေးယူဖို့အသွင်ကူးပြောင်းရေးအစီအစဉ်တွေအတွက်သဘောတူစာ
democracy ya pai kwin nwe ne ajo khan sa kwin nwe ya shi yi ba shi ba re chan lu di pa ma bi pi dong su yi ga di phwe se o chu bu chu ra pin sa zak bon a di phwe se o chu bu ya chu ga phwe de pi dong su ba ba da ma de ge an na ya de chan lu pa ma o su de ga di sa thau di di ge di ku bu di a le ma tha u le a le ma tha lo ba de pi dong chu ne ne na ပင်လုံစာချုပ်ကနေစတင်ဖြစ်တည်လာတဲ့ပြည်ထောင်စုကိုအုပ်ချုပ်သူအဆက်ဆက်ကတပြည်ထောင်စနစ်နဲ့အုပ်ချုပ်ခဲ့တာကြောင့်ပြည်ထောင်စုထဲမှာပါဝင်လာကြတဲ့တိုင်းရင်းသားတွေဟာသူတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေဒဏ်တူခွင့်နဲ့ကိုယ်ကျမကိုဖန်တီးခွင့်တွေဆုံးရှုံးလာခဲ့တယ်လို့ဆိုပါတယ် ပင်လုံစာချုပ်ဟာတပြည်ထောင်စနစ်ကိုအခြေခံထားတဲ့စာချုပ်မဟုတ်ပဲဖက်ဒရယ်စနစ်ကိုအခြေခံထားတာဖြစ်ပြီးအနှစ်သာရအားဖြင့်တော့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ဖို့ဖြစ်တယ်လို့ဒိုင်းသာခေါင်းဆောင်တွေကဆိုကြပါတယ်ပင်လုံစာချုပ်ရဲ့အနှစ်သာရကခုနလေးပြည်ထောင်တပြန်ထည့်ယူလို့လာရရမယ်နူရီယာချက်ကနူလာရရရှိပြီဆိုရင်ကျွန်တော်တို့ကအမျိုးသားများတန်းတူညီတူကိုယ်ပိုင်ပြတန်းခွင့်
acha anadi. Jono ro pitong suga lare sureha. The pitong mahogu. Pitong suma lapong la. Da coming together. Hold them together mahogu daule. Jono ro nalu ebulure. Pitong legu aro, pama bima, shank a tine, chin, sare pitong legu, solo rap chapare. Belong Sajo a bien. Father Pitong Sugo, disapo to a tangwea goes and nakune. July la those at the yenega, dina dola ye gowns on rene. Lumyao name ye go yaushi la jare, pama nanga ye gowns on with the bodu, chosu, get it. Maneblo Sajo, tangwea goes a kunakunega, metro tat the bodu ni jene, tangwea goes a shikune maro. Dumwegalu the bodu ni cha sara regale, belong Sajo lube, a gong temopon and geja bau. Sajoga choked it. Genoma action machine. Action machine was so laga. Dagum a pimini song, yame so de a yard cool, tethering chosobulu, and I let your no matego. Maumia, a jowing
ဒီကျေးဇူးတစ်ခုကဗမာလူမျိုးစုဗမာလူမျိုးတော်တော်များများကဒါကိုမသိနိုင်ဘူးတော်ထဲမှာနေတဲ့လူတွေစာချုပ်ထဲလူတွေလောက်ပဲသိတာဗမာပြည်သူတွေကမသိနိုင်ဘူး နေဦးတော်လည်ရက်နေပေါက်ဖွားလာတဲ့အမျိုးသားညီညွတ်ရေးအစိုးရ ဘယ်အစုဖွဲ့တွေလဲဘယ်တိုင်းသားလူမျိုးတွေလဲကျွန်တော်တို့အဲ့ဒီပုံမှာအခြေခံစဉ်းစားဖို့လိုအပ်တယ်ကျွန်တော်တို့ကရင်လူမျိုးတယောက်အနေနဲ့နားလည်ထားတာကတောက်လျှောက်ကဗမာလူမျိုးတွေရဲ့အောက်မှာကျွန်တော်တို့နေထိုင်ခဲ့ရတယ်ပြောချင်တာကဒီပါဝါဒီဗမာလူမျိုးလက်ထက်မှာအပြည့်ဝရှိနေတယ်လို့ကျွန်တော်တို့နားလည်တယ်အဲ့ဒါကြောင့်မို့ဖက်ဒရယ်ကိုလုပ်မယ်ဆိုရင် ဗမာလူမျိုးအများစုအာဏာဆောက်ကင်ထားတဲ့ဗမာလူမျိုးတွေကလည်းပဲသူတို့ဒန်းလူညီများမှုရှိအောင်ပါဝါရှယ်ရင်လုပ်ပေးဖို့ဆိုတဲ့သဘောထားရှိဖို့လိုတယ်ဆိုလိုတာကတော့အဓိကအကြဆုံးကတော့အာဏာဆောက်ကင်ထားတဲ့အစုအဖွဲ့လူမျိုးတွေကပဲအဓိကကြတယ်ကျွန်တော်တို့ဒီလိုပဲနားလည်ခင်ပါပြည်ထောင်စုလို့ပေါ့နော်ဟို အများစုကိုကျွန်တော်တို့လွှမ်းမိုးနေတာကတော့အဲ့ဒီပါတီလို့ပြောလို့ရတာပေါ့ဒါပေမဲ့ဒီနေရာမှာဟိုကျွန်တော်မမအောင်ဆိုရင်ပေါ့နော်2020ရွေးကောက်ပွဲမတိုက်ခင်ကလည်းကျွန်တော်တို့ဥပမာဆိုပါတော့ဗျာအဲ့ဒီပါတီကအကောင်းဆုံးဥမာဒုအောက်ထားလောက်ခဲ့တဲ့ဒေါက်တာစောမြင့်မောင်တို့ဒေါက်တာမျိုးမြင့်တို့ပြောခဲ့တဲ့မျိုးညွန့်တို့ပြောခဲ့တဲ့စကားတွေမျိုးဆိုလို့ရှိရင်တော့အားလုံးတို့ ပြည်ထောင်စုပါတီဖြစ်တယ်သူတို့ရှိသားလာကြပါဒီကနေမှပဲဖက်ဒရယ်ကိုသွားမယ်ဆိုတော့ပုံစံဒါကတော့ဒါဖက်ဒရယ်ကောင်ဆယ်မဟုတ်ဘူးဖက်ဒရယ်တွေးခေါ်မဟုတ်ဘူးပေါ့နော်ကျွန်တော်တို့နားလည်တဲ့ဖက်ဒရယ်ကဒါမဟုတ်ဘူးကျွန်တော်တို့ခံယူတဲ့ဖက်ဒရယ်လည်းဒါမဟုတ်ဘူးကျွန်တော်တို့လက်ခံတဲ့ဘွဲရမရှိဘူးပေါ့နော်ကျွန်တော်ကတော့ပြောပြီးပြီဖုန်းပေါ်တော့အပ်တယ်နေဦးတော်လ
ลองไล่เดอมิวตันยินยอยสุยาเอ็นยูจีเอ็ปโยยสุขุนชิดูอุจโจโซเอ็มยิงอารอว่าแชลเลนจ์บ่เนาะใช่ก็มูดีปาชิเนาะใช่ก็มูดีปาชิเนาะจันรู้มาว่าปัตมาอุสซาซาดูได้ทีว่าจันรู้ได้ยังพี่อ่ะเดี๋ยวเนี่ยเดี๋ยวมีองค์จีจาระเดี๋ยวว่าเดี๋ยวเดี๋ยวมีองค์จีจารอดีมาก็ค่อยๆยับยั้งได้เพื่อนเนี่ยว่าจะปัตมาอุไม่ยอมปัตมาอุโอดูมโยดีดีว่าโอดูมโยว่าเพื่อนใจดัน ว่าเอาไปใจดันว่าเดี๋ยวมีสุดสุดเดี๋ยวมาดูมาเอ็งอาจจะนึกสุดตรงสุดเดี๋ยวเพื่อนจะทำมีองค์จีจาระใช่เออไม่ยอมจีที่อะไรอะไรพี่เอาเลยเสียอนาคตเสียเนี่ยสั้นๆกันเลยพี่เอาแต่ว่าเดี๋ยวดูตัวกูเอาเมียเราลงหลักแค่จาระและสิกาลาฮะพ่อพ่อมาลงว่าตบหัวตุนิมูยาสิจาบิสุเรศเสียมีกูไม่อยากดีไปแม่อันนี้เนี่ยสงสุเรศเชิงกูยาวเนี่ยบีลูกอุจจาระสับปีเปล่าไปเลยแต่เด็กก็รู้จะนู้นรู้นอนยังไงแต่แม่ว่าแต่ข
ပုံရိပ်မှန်ချက်ဖြစ်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုတည်ဆောက်ဖို့ဆိုအဲ့ဒီပုံရိပ်မှန်ချက်နဲ့ကျွန်တော်တွေကလက်တွေ့ဆောင်ရနေတယ်ဒါပေမဲ့အဲ့ဒီပုံရိပ်မှန်ချက်ကိုအခုလုပ်နေတဲ့အစအကြာပုံရိပ်မှန်ချက်ဘယ်လိုအကောင့်ပြပုံလဲအတိုင်းကူပြောရင်ကာလမှာဘယ်လိုလုပ်နေဆိုတာကျွန်တော်တွေနေ့တိုင်းနေကြတယ်ပြောဆိုနေကြတယ်ဒီအတိုင်းခီးစဉ်ခီးနဲ့တော်ရောက်ပြီးတော
So the Geranjaro and Ujiri, the Nangaloma Shire, Dolan Sea and Nation Snow Dolan, Pesy Alongo, Gozabu, Usan Pue, Piame Pono, Duro, the riches up Janjima solution, the Nujima, Dianari Power Mubo, Eraga, no Amakam Bulubio Amabono, Ubama, Sapere Chenuaro, D. Doing G, Sandy Lama Power, Gajarari Shire, Bono, Dabi Mele. The PP net, the doing jeep young lady, and I did let it out. She there, we don't mind the bonded and yapa and muani, we don't the PP and the dinapa and muria, boo, we don't
อาเนลาเรียอเนลาเรามีเรื่องเลี้ยงยาเลยพี่เรามาดีดีมัวได้ตัวนี้เลยหลังสิ่งที่พอมาเลยที่ได้นั่นก็อย่างพวกซีเรียไล่ป่าในมุอันนี้ทำมีเรื่องติดจะช้าไม่ด้วยในนั้นเลยสีเลยบ่เนาะดีกว่าเราได้ในท้องเสียงยิ่งกว่าเยอะแล้วก็ชีพอยู่ได้อุตส่าห์มุดีได้ปูพี่เราดีกว่าจ้าเลยส่วนอันนี้มีเรื่องเลยเช่นนี้ละบ่ ส่วนไอ้นี่ทำมาได้น่าเป่าเหมือนว่าปูปูพี่เราหัวอันนี้ละเนี่ยปงจันนี่ด้วยอะไรบ้างเนาะส่วนนี้ไปด้วยจ้ามาแต่พอทำมาอยู่พี่มูรีจ้าและชีเฉยมาส่วนนี้มูรีจ้ามาเยอะจังนี่เลยลูกคู่เรกับเจ้าบารีเราเจ้ามูรีจันนโรเอเยอร์ซีเอเคนจิมาเวพีพีจันนโรชีตูรูไม่ยากอะไรไม่ยากอินชีเดอคู่เราตั้งในตัวลูกชีเดบ่เนาะเราดีกว่า แต่พาเอเยอร์จีก็เลือกจีเปียงเลยเบอลาดูจันนโรตัวเราไม่ยูรารีจันนโรขนาดละจานี่อะไรเอ้ยบูตัวเราไม่ยูเรลูเนตัวเราอยู่เรลูจานเฮมาจันนโรโอ้ใส่ข้อมูลชีเดลูจันนโรน่าเลยเลยบอกว่า ลูอัมมูเรชีเนบิเมฟเดอร์ดิโมกราซีพิทังสุดที่สับพัวตัวส่วนกงจูบันลูสังจามิลูประมาณตัวละยี่เอ้าจูเรเนตันยังได้ข่าวสารนี้กับเจ้าสุจาบารีดีเชยมาหรอจันนโร ทูดองเจเนจันนโรตันบีเอนั่งก็เฟรเรดโมซีปีดองซูเอปงจันลาวเดบ่เนาะปงจันลาวเดดิจันนโรอสูบิปงตระนัดยากุระจันนโรพอทบุรุลูเอปงตระนัดจันตะคุยาบุตรจันนโรนังเงยตะพอดุนิจเตียจันนโรลูเดจันนโรเอียซูเออาลูแล้วนังเงยตะพอดุนิจเจสุราดาจันนโรปีเบลปาวาพเจเดจันนโรจามาเอียนังเงยตะพอดุนิจเตียกุขังขังมามายาพูลู หน่วยอุตุลัยยีกันเนี่ยพอเปล่าเลยเลสิตุลัยยีมาสิ่งที่จะเป็นสุขภาพสิ่งก็เพื่อสิ่งก็สิ่งที่อยากเชื่อก็ยังในจ้าบีพี่เป็นแม่ในงานยีอยากส่วนหน่วยมือรีกันนี่กูนี่ตีเรือลูกบังเต็มดิโมกราติปาร์ตี้เอทวีปทวีทวีเอตัวเยมูตอนนี้เนี่ยมวยกับคุณลุงอยู่เปล่าวะเอ้ยชอบในงานมาเลสิเชนีมาบ่เนาะสิ่งที่เชื่ออยากแต่ถ้าสิ่งที่มหามิตรีเลสิตีเลยที่จะปูจีเดมหามิตรสิ่งมหามิตรจีสิ่งแต่บางที ที่เศร้าเนี่ยสุดเลยที่จะปูอ่ะมันยามาพี่เด็กตัวเล็บที่เราเสียชีวิตแล้วยังเราเนี่ยเด็กใหญ่เนี่ยเท่าไหร่เนี่ยงั้นจะบางส่วนชีวิตลูกอะไรจะบอกจานอะไรมาชีเลยสุขภาพจานอะไรมาปะเนาะแต่พอตุ้มยี่เจดีนี่นายมูดีคือที่กบฏเนี่ยงั้นแต่พอตุ้มยี่เจดีกูเชื่อมาไม่มีสัญญาเรื่องไหนจะเอาเราลูนี่ไปเลยอยู่สบายเลยได้ไหมเรื่องไหนเนี่ยไปมาเรานี่กูนี่เราเราจะมาดูตัวอะไรถ้าก็ตัวอะไรกูเชื่อใจไม่เฉลี่ยพี่เด็กเราจะมาเราอ
ဒီနေ့ဘာမှုတွေဖြစ်တယ်တိုက်ပွဲတွေပြန်ဖြစ်နေတယ်ဒီလိုအနေထားမျိုးတွေပြီးရင်ဟိုဟာပေါ့ဒီဥတီချက်ဂျီမန်ချက်နိုင်ငံရေးတဘောထားတွေတထက်ထဲမကြဘူးခုနလိုပဲရှမ်းမြောက်တိုက်ပွဲတွေမြို့တိုင်းတိုက်ပွဲတွေနဲ့အတူဥပမာဒါကချင်ဒေသလားရှမ်းဒေသလားအဲဘယ်သူပိုင်တယ်လဲဆိုတော့ပိုင်ဆိုင်မှုဟိုမြေကြီးပိုင်ဆိုင်မှုကလည်းဒါနိုင်ငံရေးအာဏာပဲဖြစ်တယ်ပေါ့နော်ဆိုတော့ဒ
rong zu di sao lu ya bam la. แต่ในการสั่งเรื่องลูลาเรอาณาเขตวิเยกูกางเทพบุษย์ส่วนใหญ่ปีนี้เรื่องมาชกชาอาณาบ้านเฟรเดริกนี่กูจินต้องยามาพิบีเพื่อจีบงเอชิกาอุบลมาเทตุนพิจารณาไปผู้ลูอาบาร์เออุบลส่วนใหญ่เชิกาเนี่ยนโรเซมาจากลาเพื่อจีบงเชียงอุบลมีอันเชียร์เพื่อจีบงมีชีวิตลูต่อชาอะไรหูนโรเซนัทเอาเนี่ยเส ยูก็พูดมาอยู่เฉยๆเดี๋ยวเช่นขันทาร์เลยตัวดูดูเลยจิมยาเอ็ปยัดตาเลยแล้วพูดจากอะไรพูดจีวงเชียงอุบลบ้าจังอ่ะกูได้ยินมาแต่เดียร์เลยแล้วตัวกูที่บ้านเลยแล้วพูดจีวงมันชีวิตตัวดูโคลูมีอ่ะบ้านเนี่ยบ้าอุตงวิโรกันมั้ยอุบลอยู่มาเลยกูก็ไม่เชื่อ ฝ่ายจีวงเชียงอุบลสีรอมาไอ้ฝ่ายจีวงเชียงอุบลสระอาสุยาเอ้ยคนอ่านเอากันตาบีโร่ลูดูเอชิกันคนยีรูปยาลันแต่ฝ่ายจีวงเชียงอุบลทุกจะเจ็บไอ้โดลูดูเอชิกันคนยีรูปยาบาลีเลอรูมีฝ่ายจีวงยาเบียวเซียงชีไอ้โดฝ่ายจีวงมาไกลเบเน่สุดโตคอจาร์เอสวาลูดูคนยีรูเนียนเปล่าเอ้ย
ถ้าหาสุยาอาณาโกกันตมชีจินตงฉินลุเบผิดตาจองปะโลมาเล็ดตุ่ยมาเล็บปะโลมะหยาบุโลสุบาเรเออปีเนรีเนี่ยเฟเรจาเรมาปยัตนาผิดลายเองกวยซีวงมะชีอูโซบาเนี่ยชินมะเลยเตียโลโดจุกะเลกูตะดิดิชินมะเลยอะยังอะลูเตียยงนี่ป่วยรามามาเยตุตอไอเตียยงนี่หาดุรุรีอะชินจาเรมาผิดเดปยัตนาลောက်โกเบชินเนโอมะสุยิง ဘယ်လိုလုပ်ဖယ်ရပြောင်းတိစောက်တော့မလဲအဲ့ဖယ်ရဘူးမှာရှိနေတဲ့ဥထွေအာနာပဲနေနဲ့ပြည်နယ်အဆင့်ဥထွေအာနာပဲနေနဲ့ပြည်ထနာတက်လာရင်အချင်းချင်းအပြန်လာလက်နဲ့ကင်ပြီးတိုက်ကြအောင်မလားဟောပြည်နယ်ဒီခုနှစ်တခုကြားထဲမှာဟောနိုင်ငံကြီးပြည်ထနာတက်လာရင်အချင်းချင်းပြန်လာလက်နဲ့ကင်တိုက်ကြရင်းနဲ့ပဲမြန်မာနိုင်ငံကြီးကအလုံးစုံပြတ်တုံးတော့မှာလား အစိုးရရဲ့အခွင့်အာဏာကိုကန့်သတ်ပြီးလူထုရဲ့အခြေခံအခွင့်အရေးတွေကိုအာမခံနိုင်တဲ့ဖက်ဒရယ်စနစ်ကိုအကောင်အထည်မဖော်နိုင်သေးသေးရွေးပမာဏနဲ့တိုင်းသားတွေအကြအပေါင်းစည်းရေးမျှော်မှန်းချက်တွေဟာအလံဝင်းနေသေးပဲလားကျွန်တော်တို့အခုနေဦးတော်လိုင်းရေးမှာပါဘယ်အဖွဲ့ပဲဖြစ်ဖြစ်ပြောင်းကြည့်လိုက်ရင်ကျွန်တော်တို့ကတကယ်ကိုအင်တိုင်းအတိုင်းဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်
ကျတော့သားထက်ကအလောက်တွေရရှိနေတယ်သားထက်ကအလောက်တော့မကဘူးသားထက်ကအလောက်တော့ရှိတယ်လို့ဦးလေးကဒီလိုပဲသုံးသပ်မိတယ်တကယ်တော့အဲ့လိုမျိုးမရှိဘူးဆိုရင်ကျွန်တော်တလောက်ကြာနေပြီပဲနည်းနည်းကြာဒါဆိုရင်ကျွန်တော်တို့ကအဲ့ဒီမှာကဘယ်လိုပဲဖြစ်တန်းတန်းတန်းတူရင်မရှိဘူးဆိုရင်ပြီးတွင်းရှိဆက်ဖြစ်မှာပဲ